โอเคเนาะทีนี้จนสัสมอคอมมานีก็ทุบลงท่าได้ယောက်ျားขวัญอาตูซีสะกวยเจ้านี้เปียวปะไปจินน่ะดีสะกวยมาเราเล็ดตวยตုံท่าได้อย่างนี้มาสรุปจริงเลยเว้ยหลูตลอดๆมาๆอซวนแทกจ้ะเลยเนาะเราโคดันเนี่ยเว้ยสะกวยโออะยินน้อเนาะไม่ใจกูอะกูတော့ตะยายาไก่น้องตုံซ้วยลาแก่เลยบ่เนาะบาไปลูกเราดีโลမျိုးตုံซ้วยลาเลยสรุปจริงอะยินน้ออะยินน้ออ่ะออนไลน์บอร์ดนี่มาหมาจ้ะเลยบ่เนาะออนไลน์บอร์ดนี่มาหมาจ้ะเลยตะกวยอาจารย์ไม่ติเก๋นบ่ตัวเราลุงเงยเดียอกุคิดลุงเงยเดียบ่รู้မျိုးแล้วဆိုလို့ရှင်แน่ๆเลยตัวเมียជីရင်လည်းပဲជីကျင်တယ်ဗောตัวเมียသေးရင်လည်းပဲကျွန်တော်ကမကြိုက်ဘူးပြန်ပြီးជីကျင်တယ်ဗောဘာဖြစ်လို့ခန္ဓာကိုယ်ဗောเนาะကိုယ်ရဲ့ခန္ဓာကိုယ်မှာလိုအပ်နေတဲ့အရာတွေဖြည့်ဆွမ်းပေးတဲ့စကွဲဗောအဲ့တော့ဒီနေ့စကွဲအတဲမှာပါဝင်တာက तू ကတလားအစားဗောအလုံး30ပါဝင်တယ်เนาะစကွဲကဘာကောင်းလဲဆိုလို့ရှင်စကွဲတောက်လိုက်ရတာတဲ့အကြောင်းရင်းမှာဆိုလို့ရှင်စကွဲထဲမှာပါဝင်တဲ့ပစ္စည်းတွေဟာကျွန်တော်တို့လူငယ်တွေအတွက်အဟာရဖြစ်စေတဲ့ safe ပတ်ဝန်းပစ္စည်းတွေပေါ့ပစ္စည်းတွေမှာပါဝင်တဲ့အရာသာပြီးလို့ရှိရင်ပစ္စည်းမှာခံစားရတဲ့အကြောင်းရင်းအပါဒီလဲဆိုလို့ချင်းအာလူငယ်တွေအတွက်เนาะဆဲပေါ့အဲလူငယ်တွေမှာဒီမိန်းကလေးနဲ့ယောက်ျားလေးနဲ့ပတ်သက်ပြီးတော့တုံးဆွဲတဲ့အချိန်တွေမှာဆိုလို့ချင်းကျွန်တော်တို့ကအကြာကြီးဆွဲဆောင်မှုမပေးနိုင်တာမျိုးနော်ပြီးလို့ရှိလို့ရှိရင်ယောက်ျားလေးတွေတချို့ယောက်ျားလေးကြဖို့နေတတ်တာမျိုးเนาะတချို့ယောက်ျားလေးတချို့ကြတော့လည်းပဲပုံကိုကြည့်ချင်းအဖြစ်ပေါ့เนาะကျွန်တော်ပြောပြပေးတာတည်းအများကြီးပဲထိရောက်တဲ့စေအာနီးတင်နေပါတယ်ပေါ့အဲ့တော့အင်ရှင်မားတွေအတွက်လည်းပဲကောင်းသလိုအင်ရှင်ဓီးတွေအတွက်လည်းကောင်းတယ်เนาะဘယ်လိုကောင်းလဲဆိုလို့ချင်းခလေးလိုချင်တဲ့သူတွေအတွက်လည်းပဲခလေးရနိုင်တဲ့ဈေးเนาะအဲ့တော့ဒီပုံထဲမှာပါဝင်တဲ့ဒီစက်ကွဲဟာဆိုလို့ချင်းလည်းပဲယောက်ျားလေးအားလုံးတန်ပါစေတယ်ပြီးလို့ချင်းမြင်းကောင်ရေလိုမျိုးပေါ့မြင်းနေဆိုသိတယ်မလားအမြဲတမ်းအကျော်ထောင်ပြီးတော့အမြဲတမ်းမာနေအဲ့လိုမျိုးပဲစကွဲထဲမှာပါဝင်တဲ့ဈေးရဆိုလို့ရှိရင်လည်းပဲယောက်ျားလေးရဲ့ခန္ဓာကိုယ်အမြဲတမ်းစောဆောင်မှုရှိတယ်ပြီးလို့ရှိရင်ခန္ဓာကိုယ်ပို့ပြီးတော့ယောက်ျားပီတာနေတယ်ပြီးလို့ရှိရင်လည်းပဲဒီအင်ရှင်မတွေနဲ့အတူတူเนาะနေထိုင်ကြတဲ့ဆိုလို့ရှိရင်လည်းပဲပို့ပြီးတော့မှကောင်းမွန်တယ်ပေါ့เนาะဒါကြောင့်မို့စကွဲဒီထဲမှာပါဝင်တဲ့စကွဲထဲမှာဆိုလို့ရှိရင်လည်းပဲသေးတိမ်တဲ့သူတွေအတွက်ကြီးမားစေတယ်ပြီးလို့ရှိလို့ချင်းလည်းပဲရေရှည်မှာထိမ်းမားနိုင်တဲ့သူတွေအတွက်လည်းပဲရေချီထိမ်းပေးနိုင်တယ်เนาะဟောကြက်တကောင်လိုမျိုးပေါ့เนาะရေချီမခွတ်နိုင်ဘူးဆိုလို့ချင်းကျွန်တော်ဒူးရေဆိုအသေးကိုသနာမျိုးပေါ့အဲ့တော့စကွဲတောင်းလိုက်တဲ့သူတိုင်းဘာဖြစ်လဲဆိုတော့ဒူးရေဆိုအသေးကိုသလိုမျိုးပေါ့เนาะโอเคပါเนาะဒီနေ့ကျွန်တော်လာပြီးစကွဲเจ้าလေးလာပြီးတော့ပြောပြပေးချင်တာအဲ့တော့လူတိုင်းလူတိုင်းတောက်သုံးကျင်တယ်ဆိုလို့ချင်းဆက်စမောကုမ္ပဏီမှာမှာယူပြီးတော့မိတ်ဆွေတို့အကုန်လုံးတောက်သုံးလို့ရပါတယ်เนาะအွန်လိုင်းပေါ်မှာကြံတဲ့ဈေးတွေမမှားမနဲ့ဆက်ကွဲဝယ်ရောက်သုံးဆွဲပါလို့ကျွန်တော်တို့နေတိုက်တွန်းကျင်ပါတယ်โอเคပါမိတ်ဆွေတို့တကယ်လက်တွေ့ကောင်းလားမကောင်းလားဆိုတာတော့အတိတ်သက်တည်နေကျွန်တော်တို့ပြောပြပေးတယ်မလို့မနဲ့လက်တွေ့သုံးလို့ရှင်လက်တွေ့ကောင်းမှာပဲဖြစ်ပါတယ်โอเคပါနေကျေးဇူးတင်ပါတယ်